You bought the tower. The bank do bought the tower. He said, as you know, the Edo Janaga Yabadi, Kadavan, I am Yazavia, the Dawadi, and not having the tea, a young widow. Here's the one, John, I didn't only domu eat. So come Yazavia, the Handu, Yandu, who made domu eat, Yandu, the Yahoo, Yazavia, the Anja, Zalcago eat, Yazavia, the Yazago, made domu eat, Yandu, and I sing your name, Jason, though. Kendo, the Ubo, the Ajoji, Ani, Genji, the Goji, Ejido, Janan, Genji, Yano, Abedo, Kendo, Ado, and I sing your name, Jason, the Ubo, the Ajoji, the Ani, Genji, the Goji, the Ni, Ida, Janan, Genji, the Ni, Yano, Ida, the Nadona, Ria, the Widi, Ido, Sengen, E, Yana, do the Adada zone, Adada, Jango, Baby, Adada, Jama, Sang, Jango, E, Dogu, Chatabi, Jago, E, Lenago, Chatabi, Jago, E, Yeda, Go, E, Danada, Go, E, Kadino, Dadwadu, E, Azia, Bago, Lulali, Nigo, E, Nadile, E, Danin, and Dani Balo, Adada, Jango, Baby, Adada, Jama, Yang, Jindu, Dogu, Chatadu, Lenago, Chatadu, Yajinji, Do, Danadian, Do, Yaldu, Kadino, Dadwadu, E, Azia, Bago, Luladu, Si, Niva, E, a young in Argentine, Yana, Dugu, a do like it, Uba, Ubo, Jendo, Adile, Sibylini, who, Henge, E, Ibatama, Engane, Yizo, E, Yana, do, D, Adetezo, Mabedi, go, Ujengo, Bay, Mabedi, go, Ujema, Yang, Jengo, E, Baby, go, da, you go, E, Baby, go, da, Lucy, go, E, Mako, Mawe, Singa, do, go, Jen, Nigo, E, Madile, E, Danine, Tani, Balo, Mabedi, go, Ujengo, Bay, Mabedi, go, Ujema, Yang, Jenlaye, Baby, go, da, you lay city, baby go da, as you see the city, Makoma where, Singer dog goes Niva, here young in Arsene, Yana, Dugo, a do like you, Niva, Ugo, Jendo, Adile, Sibyl, Nihu, Singer E, E, Dudia, Inga, Ne, Jizo E, Yana, Dodia, Dadazo, Mania Dodging, Obey, and Yadodging, O Jingo E, Mania Dodging, my Wisha, Shang Jingo E, Yadu, Alicia, Domido, and Jima, Shang Jingo E, Madile e Daniel and Delibalo, Mamia Dodging will bury, Mia Dodging will gently see the city, Mamia Dodging, my wheels are young gently yet. Radu Rui, Elizabeth, or Mudon Ajima, young Jimba, he had young in Argentine, Hana Dugu, a do like the Duba, who would Jendo Adile, Sibyl, me who, Henge E, E Dadia, in Garnet, Jizo E, Hana Dudi, Adadazo, Mahoman Dodging will bury, Mahoman Dodging. ဆောင်ကျင်ကုန်ဤအမန်ကိုသာထိုလေးရှိကုန်ဤမှန်သောဇာကားခြင်းဆက်စားရှိကုန်ဤဒီသောဇာကားရှိကုန်ဤယုံကြည်တိုက်သောဇာကားရှိကုန်ဤလောကကိုမလဲစားတတ်သူမဟုတ်ကုန်နာဒီလေဤတဲ့ငင်းနဲ့တနည်းပါလို့မဟုတ်မမှန်ပြောခြင်းကိုပဲဤမဟုတ်မမှန်ပြောခြင်းမှာဆောင်ကျင်လည်းအမန်ကိုသာဆိုသူမှန်သောဇာကားခြင်းဆက်စားရှိသူဒီသောဇာကားရှိသူယုံကြည်တိုက်သောဇာကားရှိသူဒီလောကကိုမလဲစားဘဲနေပါ ရဲ့ကြောင့်အင်္ဂါရှင်လေညာနာတို့ကိုအတုလိုက်ပြုပါအာငါအားခုကိုကျင်တော့အတီလေဒီပေလေးမိဟုခင်ခြင်းဤဤစတုဒ္ဒအင်္ဂါနှင့်ပြည့်စုံဤညာနာတို့ဒီအတ္တသက်ဆုံးယေမှုမေလျောခြင်းဤအကြောင်းဖြစ်သောဒီအရဲ့တောက်ခြင်းကိုပဲယေမှုမေလျောခြင်းဤအကြောင်းဖြစ်သောဒီအရဲ့တောက်ခြင်းမှာကြောင်းခြင်းကုန်ဤငါဒီလေဤတဲ့ငင်းနဲ့တနည်းပါလုံးယေမှုမေလျောခြင်းဤအကြောင်းဖြစ်သောဒီအရဲ့တောက်ခြင်း ကိုပဲရေရေမှုမေလျောခြင်းဤအကြောင်းဖြစ်သောဒီရက်ကိုတောက်ခြင်းမှာကြောင်းခြင်းသာအာဒီအကြောင်းအင်္ဂါရှင်လေညာနာတို့ကိုအတုလိုက်ပြုပါအာငါအာဥပုဇင်တုံးခြင်းဒီလေဖြစ်ပေလိမ့်မည်ဟုခင်ခြင်းဤဤပင်စံကအင်္ဂါနှင့်ပြည့်စုံဤညာနာတို့ဒီအတ္တတဲ့ဆုံးတခါတာစားကုန်ဤညာသာစားခြင်းမှာကြောင်းခြင်းကုန်ဤမိလေသောအခါ၌စားခြင်းမှာကြောင်းခြင်းကုန်ဤနာဒီလေဤတဲ့ငင်းနှင့်တနည်းပါ
ကျောင်းကျင်းပါအရာသာစခြင်းမှာကျောင်းကျင်းပါအဒီအကြောင်းအင်္ဂါဖြင့်ညာနာတို့ကိုအတုလိုက်ရပြုပါအငါအားဘုဘုကျင်တို့ကျင်ဒီလေဖြစ်ပေလိမ့်မည်ဟုဆင်းရဲ၏ဤသတ္တအင်္ဂါဖြင့်ပြည့်စုံ၏ညာနာတို့သည်အတ္တတဆုံးကကျင်းဒီကျင်းဒီမုတ်ကျင်းဘုရားကောင်းတရားဤသူညောင်းဖြစ်သောဘောဓိကျင်နန္ဒာမုတ်ခြေကျင်နန္ဒာပြောင်းလင်းကျင်မှာကျောင်းကျင်ကိုဤငါဒီလေဤတဲ့ညင်းတဲ့နေပါလုံးကကျင်းဒ
ဒီတိုင်းမင်းအဖြစ်ကိုပြုစေရ၏ထိုတဆယ်ကြောက်တိုင်းတို့၌မင်းအဖြစ်
စ်ကိုပြုသေးခြင်းသည်အင်းသာရှင်မျိုးနှင့်ပြည်ဆုံးသောဥပုပ်ဤ16စိတ်ဆိုင်၏ဒသိညာဖြစ်သောအကျိုးကိုမမိနိုင်ထို့တို့မမိနိုင်ခြင်းသည်အဘယ်ကြောင့်လဲဉာဏ်တို့နတ်ချမ်းသာကိုထောက်ဆသောလူမင်းဤအဖြစ်သည်အထီးကျန်သောသူဤချမ်းသာနှင့်တူ၏ဉာဏ်တို့လူ၌ဖြစ်သောအနည်း50တို့သည်သတုမာရဏတို့ဤတနည်းတည်းမည်ဤဤနည်းဖြင့်ဉာဏ်ပေါင်း30တို့သည်လာမည်ဤထိုလာဖြင့်12လာတို့သည်နှင့်မည်ဤထိုနည်းဖြင့်ညပြည်၌ဖြစ်ကုန်သောနှင့်ပေါင်း900တို့သည်သတုမာရဏတို့ဤအတဲအတိုင်းအစီဖြစ်ဤဉာဏ်တို့ဤလောက၌မိမဖြစ်စီယောက်ျားဖြစ်စီဒီသူမဆိုအင်းသာရှင်မျိုးနှင့်ပြည်ဆုံးသောဥပုပ်ကိုကျင့်သုံးခြင်းကြောင့်ခန္ဓာပြည့်စည်သည်ဒီမှညောင်း၌သတုမာရဏတို့ဤအပေါင်းအဖို့အဖြစ်သို့ခတ်ရောက်နိုင်ရသောအကြောင်းဒီဒီဒါဒီဉာဏ်တို့ဤအကြောင်းမျိုးကိုယူရ၍ညချမ်းသာကိုထောက်ဆသောလူမင်းအဖြစ်သည်အထီးကျန်သောသူဤချမ်းသာနှင့်တူ၏ဟုသာဆို၏ဉာဏ်တို့လူ၌ဖြစ်သောအနှစ်တရာတို့သည်သာဝတိန္ဒာနတ်တို့ဤတနည်းတည်းမည်ဤထိုနည်းဖြင့်မြင်မောင်30တို့သည်လာမည်ဤထိုလာဖြင့်12လာတို့သည်နှင့်မည်ဤထိုနည်းဖြင့်ညနိုင်ဖြစ်သောမြေပေါင်း1000တို့သည်သာဝတိန္ဒာနတ်တို့ဤအတဲအတိုင်းအစီဖြစ်၏ဉာဏ်တို့ဤလောက၌မိမ့်မှဖြစ်စီယောက်ျားဖြစ်စီမည်သူမဆိုအင်းသာရှင်မျိုးနှင့်ပြည်ဆုံးသောဥပုပ်ကိုရှင်သုံးခြင်းကြောင့်ခန္ဓာပြည့်ကြီးလေးဒီမနောက်၌သာဝတိန္ဒာနတ်တို့ဤအပေါင်းအဖို့အဖြစ်သို့ကရောက်နိုင်ရသောအကြောင်းဒီသိဒီသာဒီဉာဏ်တို့ဤအကြောင်းကိုယူရ၏ညချမ်းသာကိုထောက်ဆသောလူမည်အဖြစ်သည်အထီးကျန်သောသူဤချမ်းသာနှင့်သူဤဟုမာဆို၏ဉာဏ်တို့လူ၌ဖြစ်သောအနှစ်200တို့သည်ရာမာနတို့ဤတနည်းတည်းနှင့်မည်ထိုနည်းဖြင့်မြင်ပေါင်း30တို့သည်လာမည်ဤထိုလာဖြင့်12လာတို့သည်နှင့်မည်ဤထိုနည်းဖြင့်ညနိုင်ဖြစ်သောမြင်ပေါင်း1000သည်ရာမာနတို့ဤအတဲအတိုင်းအစီဖြစ်၏ဉာဏ်တို့ဤလောက၌မိမ့်သာဖြစ်စီယောက်ျားဖြစ်စီမည်သူမဆိုအင်းသာရှင်မျိုးနှင့်ပြည်ဆုံးသောဥပုပ်ကိုမြင်သုံးခြင်းကြောင့်ခန္ဓာပြည့်စည်သည်ဒီမှနောက်၌ရာမာနတို့ဤအပေါင်းအဖို့အဖြစ်သို့ကရောက်နိုင်ရသောအကြောင်းဒီသိဒီသာဒီဉာဏ်တို့ဤအကြောင်းမျိုးကိုယူရ၍နတ်ချမ်းသာကိုထောက်ဆသောလူမင်းဤအဖြစ်သည်အထီးကျန်သောသူဤချမ်းသာနှင့်တူ၏ဟုသာဆို၏ဉာဏ်တို့လူ၌ဖြစ်သောအနှစ်400တို့သည်သူတိတာညတ်၏တနည်းတည်းမည်၏ထိုနည်းဖြင့်ဉာဏ်ပေါင်း30တို့ဒီလာမည်၏ထိုလာဖြင့်12လာတို့သည်ဖြစ်မည်၏ထိုနည်းဖြင့်ညနိုင်ဖြစ်သောနှင့်ပေါင်း400တို့သည်သူတိတာညတ်တို့၏အတဲအတိုင်းအစီဖြစ်၏ဉာဏ်တို့ဤလောက၌မိမ့်မှဖြစ်စေယောက်ျားဖြစ်စေမည်သူမဆိုအင်းသာရှင်မျိုးနှင့်ပြည်ဆုံးသောဥပုပ်ကိုရှင်သုံးခြင်းကြောင့်ခန္ဓာပြည့်ကြည်ဒေဒီမနောက်၌သူတိတာညတ်တို့၏အပေါင်းအဖို့အဖြစ်သို့ခတ်ရောက်နိုင်ရသောအကြောင်းဒီရှိသည်သာဒီဉာဏ်တို့ဤအကြောင်းမျိုးကိုရည်ရွယ်၍ညတ်ချမ်းသာကိုထောက်ရသောလူမင်း၏အဖြစ်သည်အထီးကျန်သောသူ၏ချမ်းသာနှင့်သူ၏ဟုငါဆို၏ဉာဏ်တို့လူ၌ဖြစ်သောအနှစ်ရှိရာတို့သည်မိမာနာရသည့်ညတ်တို့၏တနည်းတည်းနှင့်မည်၏ထိုနည်းဖြင့်မြင်မောင်း30တို့သည်လာမည်၏ထိုလာဖြင့်12လာတို့သည်ဖြစ်မည်၏ထိုနည်းဖြင့်ညနိုင်ဖြစ်သောမြင်ပေါင်း1000တို့သည်မိမာနာရသည့်ညတ်တို့၏အတဲအတိုင်းအစီဖြစ်၏ဉာဏ်တို့ဤလောက၌မိမာဖြစ်စီယောက်ျားဖြစ်စီမည်သူမဆိုအင်းသာရှင်မျိုးနှင့်ပြည်ဆုံးသောဥပုပ်ကိုကျင့်သုံးခြင်းကြောင့်ခန္ဓာပြည့်ကြည်ဒီဒီမနောက်၌ဈိမာနာရတိမြတ်တို့၏အပေါင်းအဖော်အဖြစ်သို့ကရောက်နိုင်ရသောအကြောင်းဒီရှိသည်သာဒီဉာဏ်တို့ဤအကြောင်းမျိုးကိုယူရ၍လက်ချမ်းသာကိုထောက်ဆသောလူမင်းဤအဖြစ်သည်အထီးကျန်သောသူဤချမ်းသာနှင့်သူဤဟုမာဆို၏ဉာဏ်တို့လူ၌ဖြစ်သောအနှစ်1600တို့သည်ဗရဏိမိတဝတ္တဝရီမြတ်တို့ဤတနည်းတည်းမည်ဤထိုနည်းဖြင့်မြင်ပေါင်း30တို့သည်လာမည်ဤထိုလာဖြင့်12လာတို့သည်နှင့်မည်ဤထိုနည်းဖြင့်လက်၌ဖြစ်သောနှင့်ပေါင်း16000တို့သည်ဗရဏိမိတဝတ္တဝတိမြတ်တို့ဤအတအတိုင်းအစီဖြစ်၏ဉာဏ်တို့ဤလောက၌မိမဖြစ်စီယောက်ျားဖြစ်စီမည်သူမဆိုအင်းသာရှင်မျိုးနှင့်ပြည်ဆုံးသောဥပုပ်ကိုကျင့်သုံးခြင်းကြောင့်ခန္ဓာပြည့်စုံသည်ဒီမှနောက်၌ဗရဏိမိတဝတ္တဝတိမြတ်တို့ဤအပေါင်းအ
aso asedo kayaw na ya do ajang di sidi dadi yanro i ajang yu go yiye yi ya chan na go tausa do luna je do min asedi ati jan do du i chan da ni du i hu ma so i hu mai no mu i nadawa go mata ya ma bi ado uza go ma ko yu ya no ma man do zaga go ma byo su ya mu yi chin go se se da do du ye ye go ma taw ya le dong hu so wa do ma nya do a jin ma jang jin ya i ni le nya za ma sa ya ma ma ban ya nan da mong go ma li ya nyang saung nai le gong ni nai chin a do ni ya nai le gong ai ya i chin ga chin myo chi do thu u lo go dukkha yi a song do yauk daw mu pi do nya za phaya di ya do mu a i la ni na ba song do di ru ba yin go kaung swa pya da gong yi a jin mya law do a yat do thon lin daw ba gong ดีๆอะเซนแลๆกงอีอไมไตโกเบยอกตะกงดอกองเงินอภินายดวากงดอโทละนีโตดีอะยะชินนาโตโกติ่นเตสีกงดีซิยซองเงินอภินายพ้นลิ้นตอกบะกงอีโทละนีโตแลๆยะอะยะอะดุนไนบะเลบะระเมียกองดอจองเยเยดิงีเสโทมะตะบะเลนะกะริเสหูดอองค์สาโตดีสีกงอียิ่นดิงีเส ဘဂရိစီကိုသာတရုပဟူ၍၎င်းဟတကဟူ၍၎င်းသွားဤသုပလေဗရမယသောယန္နာတို့သည်၎င်းအလုံးစုံသောလာယုံတို့သည်၎င်းကျေပေါင်းတို့သည်၎င်းအင်းသာရှင်မျိုးရှိသောဥပုသ်ဆောင်တုံးခြင်းဤအကျိုးကိုတဇဲ၆၀စေ၏သတိမြမမိနိုင်ကုန်ထို့ကြောင့်ဒါလျင်မိလာရှိသောမိမရှိစီယောက်ျားဖြစ်စီအင်းသာရှင်မျိုးရှိသောဥပုကိုရှင်တုံးရဤသို့မိမရောက်ကြတို့သည်ဆန္နာသော အကျိုးကိုဖြစ်စေတတ်ကုန်သောကုသိုလ်ကောင်းမှုတို့ကိုပြုကုန်သောကြောင့်မပဲ့ရဲ့အကုန်ဒီဖြစ်၏မြတ်ကြီးတို့ကာယောက်ရကုန်၏ဒုတိယတို့သကာဓမ္မနိုင်မြတ်စွာဘုရားသည်တာဝတိတိဘုရားယုံကြောင့်၌မိဂရမတဝိတ္တခာယိယတ္တကြောင့်၌တရင်တုံးနေတော်မူ၏ဖွေအခါမြတ်စွာဘုရားကိုယူတည်စွာရှိခိုး၍တခုသောနေရာ၌ ထိုင်းနေသောမိဂရမာတာဝိသခာအာမြတ်စွာဘုရားသည်ဤစကားကိုမိန့်တော်မူ၏ဝိသခာသင်္သာရှင်မျိုးနှင့်ပြည့်စုံသောရှင်သုံးအပ်သောဥပုဒ်ဒီအကျိုးကြီး၏အာနိဒင်ကြီး၏တကောကြီး၏ဤသောညဏ်ခြင်းရှိ၏ဝိသခာဘေတုရှင်သုံးအပ်သောအင်္ဂါရှင်မျိုးနှင့်ပြည့်စုံသောဥပုဒ်ဒီအကျိုးကြီးသည်အာနိဒင်ကြီးသည်တကောကြီးသည်ဤသောညဏ်ခြင်းရှိသည်ဝိသခာဤသာသနာတော်၌ ရာတိတိဤသို့ဆင်းခြင်းဤရဟနာတို့သည်အတ္တတေသောအတ္တတချင်းကိုပေ၏အတ္တတချင်းမှရှောင်ခြင်းကုန်၏ဒုက္ခကြတာပြုဖြစ်ကုန်၏လက်နက်ကိုကြတာပြုဖြစ်ကုန်၏ပြက်တာကုန်၏လက်နာတာကုန်၏ခတိန်သောတတဝါတို့၏အရှိအပွားကိုလူလားလျက်နေကုန်၏ဘာဒီလဲဤတမြင့်နှင့်တမြင့်ပါလုံးအတ္တတချင်းကိုပေ၏အတ္တတချင်းမှရှောင်ခြင်းလျက်ဒုက္ခကြတာသူလက်နက်ကိုကြတာသူပြက်ခြင်းရှိသူငနာခြင်းသို့ ရောက်သူခတိန်သောတတ္တဝါတို့၏အရှိအပွားကိုလူလားသူဖြစ်၏မိပါအာဤအကြောင်းအင်းသာဖြင့်လည်းညာနာတို့ကိုအတုလိုက်၏မိပါအာငါအာဥပုတ်ကျင်သောအတ္တိလည်းဖြစ်ပေလိမ့်မည်ဟုထင်၏ဤပဒမအင်္ဂါနှင့်ပြည့်စုံ၏ညာနာတို့သည်အတ္တတေဆုံးမြင်သောနေရာမြတ်သောနေရာ၌နေခြင်းကိုပယ်၍မြင်သောနေရာမြတ်သောနေရာ၌နေခြင်းမှရောက်ခြင်းကုန်၏မြောင်ဆောင်ငယ်ဖြစ်စီမြက်ကင်း၌ဖြစ်စီ နေသောနေရာ၌၄ကုန်၏ငါသည်လည်းဤတမြင့်နှင့်ဗဏိပါလုံးမြင်သောနေရာမြတ်သောနေရာ၌၄ကျင်းကိုပယ်၍မြင်သောနေရာမြတ်သောနေရာ၌၄ကျင်းမှရောင်ပြန်လျက်မြောင်သောငယ်၌ဖြစ်စီမြက်အခင်း၌ဖြစ်စီနေသောနေရာ၌မိပါအာဤအကြောင်းအင်းသာဖြင့်လည်းညာနာတို့ကိုအတုလိုက်၍ပြုပါအာငါအာဥပုတ်ကျင်သုံးအပ်သည်လည်းဖြစ်ပေလိမ့်မည်ဟုဆင်း၏ဤအတ္တမှအင်းသာနှင့်၄ကုန်၏ ဝိသခာဤသို့ပြင်သို့အပ်သောအင်္ဂါရှင်မျိုးနှင့်ပြည့်စုံသောဥပုဒ်ဒီအကျိုးကြီး၏အာနိဒင်ကြီး၏ဒဂိုးကြီး၏ဤသောပြဏ္ဏခြင်းရှိ၏အရေမြ
lao a jo ji dani ani din ji dani da go ji dani si do pyan nan yin ji dani hu mu vida ka upama do ga a jin du di nya za tan ne de phwe yadana do ni pye song do in ga dai magada dai ka ti dai ko da la dai wo si dai man la dai ni di dai wan ga dai ku ru dai pin sa la dai nissa dai lu ra de na dai adaga dai awan di dai khanda ra dai khamo za dai ti de se chau dai do nai do bai ji mu du hu do min a phit ko ji ya yi do de se chau dai do nai min a phit ko yu si chin di in ga chin do ne pi song do u bou i de se chau sei sei yi de sei nya phit do a ju ko ma mi nai do do ma mi nai chin di a be chang chang ni vi da kha na chan da ko thau sa do lu ni a phit di a thi chan do tu i chan da ne dui vi da ga lu nai che do ane 50 do di satu ma re na do i ta ni de nye mi i tho nye phin nyin paung 30 do di la ni i tho la phin 30 la do di phin ni i tho nye phin na nai che do nyin paung 500 do di satu ma re na do i a de a dai a si phi i vi da kha i lo ga nai mai ma phi si yau ja phi si nu du ma so ni 50 myo ne pi song do u go go phin 30ဖြင့်ဘုက္ကန္နာပြည့်ကြီးဒီဒီမနောက်၌အတုမာရေနတ်တို့ဤအပေါင်းအဖော်အဖြစ်သို့ကဲ့ရောက်ဆံရသောဤအကြောင်းမျိုးတည်းရှိ၏ဒီတခါဤအကြောင်းမျိုးကိုယူရ၍ငါချမ်းသာကိုထောက်ဆသောလူမီးအဖြစ်သည်အထီးကျန်သောသူဤဆံသာနှင့်သူဤဟုငါဆို၏ဒီတခါလူ၌ဖြစ်သောအနိတရားတို့သည်ဓဝိန္ဒနတ်တို့ဤတနည်းတည်းနှင့်မြည်၏ထိုညင်းဖြင့်ညင်ပေါင်းသုံးတို့ဒီလာမီထိုလာဖြင့်တဇေနလာတို့ဒီဖြစ်မီထိုနှစ်ဖြင့်နတ်နိုင်ဖြစ်သောနှစ်ပေါင်းတထောင်တို့ဒီသာဝရိန္ဒနတ်တို့ဤအတဲအတိုင်းအစီဖြစ်ဒီတခါဒီလောက၌မိမဖြစ်စီယောက်ျားဖြစ်စီမိသူမဆိုအင်းသာရှင်မျိုးနှင့်ပြည်စုံသောဥပုပ်ကိုခြင်းသုံးခြင်းကြောင့်ကိုကန္နာပြည့်ကြီးမေဒီမနောက်၌သာဝရိန္ဒနတ်တို့ဤအပေါင်းအဖော်အဖြစ်သို့ကဲ့ရောက်နိုင်ရသောဤအကြောင်းမျိုးဒီရှိဝိဒါခာဤအကြောင်းမျိုးကိုယူရ၍နတ်ချမ်းသာကိုထောက်ဆသောလူမီးအဖြစ်သည်အထီးကျန်သောသူဤသံသာနှင့်သူဤဟုငါဆို၏ဝိဒါခာလူ၌ဖြစ်သောအနှစ်တရားတို့သည်အနှစ်လေးရာတို့သည်အနှစ်ရှိရာတို့သည်အနှစ်တထောင်ချောက်ရာတို့သည်ဗရနိမိတဝတ္တဝရီနတ်တို့ဤတနည်းတည်းနှင့်မြည်ဘုံမြင်ပေါင်းမြင်ပေါင်းသုံးတို့ဒီထိုညင်းဖြင့်မြင်ပေါင်း30တို့ဒီလာမည်ဤထိုလာဖြင့်32လာတို့ဒီမြင်မည်ဤထိုနှစ်ဖြင့်လက်နိုင်ဖြစ်သောနှစ်ပေါင်း16000တို့ဒီဗရနိမိတဝတ္တဝရီနတ်တို့ဤအတဲ့အတိုင်းအရှင်ဖြစ်၏ဝိတာခာဤသောက၌မိမဖြစ်စီယောက်ျားဖြစ်စီမိသူမဆိုအင်းသာရှင်မျိုးနှင့်ပြည်စုံသောဥပုပ်ကိုရှင်သုံးခြင်းကြောင့်ကိုခန္ဓာပြည့်ကြီးပြည်ဒီမနောက်၌ဗရနိမိတဝတ္တဝရီနတ်တို့ဤအပေါင်းအဖော်အဖြစ်တို့ကဲ့ရောက်နိုင်ရသောဤအကြောင်းမျိုးဒီရှိ၏ဝိဒါခာဤအကြောင်းမျိုးကိုယူရ၍လက်၌ဖြစ်သောသံဃာကိုထောက်ဆသောလူမီးအဖြစ်သည်အထီးကျန်သောသူဤသံဃာနှင့်သူဤဟုငါဆို၏ဟုမိန့်တော်မူ၏သတ္တဝါကိုမတရားမပြေအပ်သောဥစ္စာကိုမခိုးယူရမဟုတ်မမှန်သောစကားကိုမပြောဆိုရမူရခြင်းကိုဖြစ်စေတတ်သောတရားရက်ကိုမတောက်ရမေတ္တုဥစွာသောမမြတ်သောအကျင့်မှာကြောင်းညာဤဤလည်းညာသာမစားရသံမတန်ရာနန္တာမုတ်ကိုမလင်းရညောင်ဆောင်၌၎င်းဤ၌ခင်းအပ်သောနေရာ၌၎င်းအိယာဤအင်းသာရှင်လို့ရှိသောထိုဥပုပ်ကိုဒုက္ခရဲ့အဆုံးသို့ရောက်တော်မူပြီးတော့ညာသာဖရာသည်ပြတော်မူအပ်ဤလနီနှစ်ပါးဆုံးတို့သည်ရူပါယုံကိုကောင်းစွာပြတတ်ကုန်၏အကျင့်မြလောက်သောအရတုခွန်လင်းတောက်ပကုန်သည်ဖြစ်၏အရှင်းလေကုန်ဤအမိုက်တိုက်ကိုပေပြောက်တတ်ကုန်သောကောင်းငင်အပြင်း၌လွားကုန်သောထူလာနေတို့သည်အယမျက်နာတို့ကိုပြင့်တယ်ဈေးကုန်သည်ဖြစ်၏ကောင်းငင်အပြင်း၌ထွန်လင်းတောက်ပကုန်ဤထူလာနေတို့ဖြင့်လေရာအယအတွန်း၌မလဲဗရမယာကောင်းသောကြောင့်မြဲ၍ဒိန်ကြီးရှိသို
ဒီကိုမှာကြာနဂရိရှိဟူသောဥဇာတို့သည်ဤကုန်၏ယင်းသိင်းကြီးသဂရိရှိကိုဇာတရူပဟူ၍၎င်းဟဒကဟူ၍၎င်းသဝိဤသဘလေဗရမယဇာသောယရနာတို့သည်၎င်းအလုံးလုံးသောလာယုံတို့သည်၎င်းကျေပေါင်းတို့သည်၎င်းအင်္ဂါရှင်မျိုးရှိသောဥလုံဆောင်သုံးခြင်းဤအကျိုးကိုတေဆဲ၆စီရှိ၏တသိမ့်မြမမိနိုင်ကုန်။ ဆိုကြောင့်ဒါလင်းဒီလာရှိသောမိမဖြစ်စေယောက်ျားဖြစ်စေငင်္ဂရှင်မျိုးရှိသောဥပုဂ္ဂိုလ်ရင်သုံးရာဤထိုမိမယောက်ျားတို့သည်ဆန္ဒတော်အကျိုးကိုဖြစ်စေတတ်ကုန်သောကုသိုလ်ကောင်းမှုတို့ကိုပြုခုံတော်ကြောင့်မကဲ့ရဲ့အကုန်ဒီရှိ၏နတ်ဒီတို့ကယောက်ရကုန်၏နတ်ဒီယတို့ဤဝါဒိဋ္ဌတို့ ဒီစဉ်ဒီအကာသဗ္ဗနေမြတ်စွာဘုရားဒီဝိတာလီဒီမဟာဝန်တော်ယတ္တဆောင်ပေါတော်ကြောင်း၌တရင်တုံးဒီတော်မူ၏ဒုက္ခမြတ်စွာဘုရားတန်တို့ခြင်းကရေယူတည်စွာရှိကိုလျက်တကူတော်နေရာ၌တိုင်နေတော်ဝါဒိတဥပဒကအာမြတ်စွာဘုရားဒီဝါဒိတမြင့်မားရှင်မျိုးနှင့်ပြည်စုံတော်ကျင့်သုံးအပ်တော်ဥပုဒ်ဒီအကျိုးကြီး၏မကဲ့ရဲ့အကုန်ဒီရှိ၏ညာဒီတို့ကဲ့ရောက်ရကုန်၏ဟုမိန်တော်မူ၏။ ဤသို့မိန်တော်မူသောဝါဒိတဥပဒကတိမြတ်စွာဘုရားအရှင်ဗျာအဲ့ကျင်တို့ပြည့်မြတ်မျိုးအကုန်သောသူမျိုးသားချင်းတို့သည်အင်္ဂါရှင်မျိုးနှင့်ပြည့်စုံသောဥပုဂ္ဂိုလ်ကျင့်သုံးကြပါမူအဲ့ကျင်တို့ဖြစ်အပ်သောသူမျိုးသားချင်းတို့အားလည်းပြည့်မြတ်စွာအစီအပွားဖြစ်ခြင်းကချမ်းသာခြင်းကဖြစ်ရပါ၏။အရှင်ဗျာအလုံးစုံသောမင်းတို့သည်အင်္ဂါရှင်မျိုးနှင့်ပြည့်စုံသောဥပုဂ္ဂိုလ်အကယ်၍ကျင့်သုံးကြပါမ
အရှင်ဘုရားအလုံးလုံးသောပုံနာတို့သည်ဂုံတယ်တို့သည်လူချင်းရဲ့တို့သည်အင်းငါရှင်မျိုးနှင့်ပြည်ဆုံးသောဥပုဂ္ဂိုလ်အကယ်၍ကျင့်သုံးပါမူအလုံးလုံးသောလူချင်းရဲ့တို့အားလည်းရှင်မင်းစွာအစီအပွားရှိခြင်းကသံသာခြင်းကဖြစ်ရပါ၏ဟုပြော၏ဘာတိတာဤစကားသည်ရောက်သည့်အတိုင်းမှန်၏ဘာတိတာဤစကားသည်ရောက်သည့်အတိုင်းမှန်၏ဘာတိတာလုံးစုံသောမင်းတို့သည်ငါချင်းမျိုးနှင့်ပြည်ဆုံးသောဥပုဂ္ဂိုလ်အကယ်၍ကျင့်သုံးကြပါမူအလုံးစုံသောမင်းတို့အားလည်းရှင်မြင်စွာအစီအပွားဖြစ်ခြင်းကသံသာခြင်းကဖြစ်ရ၏ဘာတိတာအလုံးလုံးသောပုံနာတို့သည်ကုန်တယ်တို့သည်လူချင်းရဲ့တို့သည်အင်းသာရှင်မျိုးနှင့်ပြည်ဆုံးသောဥပုဂ္ဂိုလ်အကယ်၍ကျင့်သုံးကြပါမူအလုံးစုံသောသူချင်းရဲ့တို့အားလည်းရှင်မင်းစွာအစီအပွားဖြစ်ခြင်းကသံသာခြင်းကဖြစ်ရ၏ဘာတိတာနတ်မန္နယမနှင့်တကားသောနတ်လောကတိ၎င်းယမနာပြမနာမင်းများလူများနှင့်တကားသောလူလောကတိ၎င်းအင်းသာရှင်မျိုးနှင့်ပြည်ဆုံးသောဥပုဂ္ဂိုလ်အကယ်၍ကျင့်သုံးကြပါမူနတ်မန္နပြမနှင့်တကားသောနတ်လောကနှင့်တမနာပြမနာမြန်မာလူများနဲ့တကွာတော့လူလောကအားလည်းပြင်းမြင့်စွာအစည်းအဝေးဖြစ်ခြင်းကချမ်းသာခြင်းကဖြစ်ရ၏ဘာတိတာဤအင်းချင်းမင်းကြီးတို့တော်လည်းအကယ်၍စိတ်စေနာရှိသဖြင့်အင်းသာရှင်မျိုးနဲ့ပြည်ဆုံးသောဥပုဂ္ဂိုလ်ကျင့်သုံးကြပါမူဤအင်းချင်းမင်းကြီးတို့အားတော်လည်းပြင်းမြင့်စွာအစည်းအဝေးဖြစ်ခြင်းကချမ်းသာခြင်းကဖြစ်ရသည်လူဖြစ်သူအာမူတပည့်မှစုဝေရာရှိရမည်ဟုမိန့်တော်မူ၏သတုဒ္ဓတို့ငါဘုဇ္ဇတို့45ခါတမန်မြတ်စွာဘုရားသည်လာဝတိဘီအနာတဘိန်တတိအယံဖြစ်သောဇိဝင်ကြောင့်၌တည်င်းတုံနေတော်မူ၏ဒုက္ခမြတ်စွာဘုရားတန်လိုချင်းကာ၏ဒီခိုးပြီးတဲ့တခုသောနေရာ၌ထိုင်နေသောဘုဇ္ဇာဥပါတိကာမအာမြတ်စွာဘုရားသည်ဤစကားကိုမိန့်တော်မူ၏ဘုဇ္ဇာသင်္ဃာရှင်မျိုးနှင့်ပြည်ဆုံးသောရှင်သွားတော်ဥပုတ်သည်အကျိုးကြီး၏ဟာနိတင်ကြီး၏တကိုးကြီး၏ပြီးသောပြန်နံခြင်းကြီး၏ဘုရားအဘယ်သို့ရှင်သောအတော်ရှင်သာရှင်မျိုးနှင့်ပြည်ဆုံးသောဥပုတ်သည်အကျိုးကြီးတဏီအာနိတင်ကြီးတဏီတကိုးကြီးတဏီပြီးသောယန္တန်ခြင်းကြီးတဏီဘုရားဟိတတနာတော်၌အရိယာတိတိဤသို့ရှင်ခြင်း၏ယန္နာတို့သည်အတက်ကဲ့သို့အတက်သာခြင်းကိုပယ်၍အတက်သာခြင်းမှရှောင်ခြင်းကုန်၏လူကိုခြားတာပြီဖြစ်ကုန်၏လက်နှင့်ကိုခြားတာပြီဖြစ်ကုန်၏စက်တကုန်၏တနာတကုန်၏ခတိန်သောတ attva တို့၏အစီအပွားကိုလူလာလျက်နေကုန်၏မာတိလည်းဤတည်းနှင့်တဏိပလုံးအတ္တတာခြင်းကိုပယ်၍အတ္တတာခြင်းမှရှောင်ခြင်းသူလူကိုခြားတာသူလက်နှင့်ကိုခြားတာသူ
ဒီဘဒမအင်္ဂါနဲ့ပြည်စုံဤညာနာတို့ဒီအသက်တဲဆုံးမြင်တော်နေရာမြတ်တော်နေရာ၌မြေခြင်းကိုပဲရည်မြင်တော်နေရာမြတ်တော်နေရာ၌မြေခြင်းမှရှောင်ခြင်းကိုဤညောင်းဆောင်ငယ်၌ဖြစ်စေမြေခြင်း၌ဖြစ်စေနေတော်နေရာ၌နေကုန်ဤငါဒီနေဤတဲ့နေတဲ့နေ့ပတ်လုံးမြင်တော်နေရာမြတ်တော်နေရာ၌နေခြင်းကိုပဲရည်မြင်တော်နေရာမြတ်တော်နေရာ၌နေခြင်းမှရှောင်ခြင်းလေရဲ့ညောင်းဆောင်ငယ်၌ဖြစ်စေ ရခင်၌ဖြစ်စေမိန်တော်နေရာ၌နေပါအံဤအကြောင်းအင်္ဂါဖြင့်လေညာနာတို့ကိုအတုလိုက်၏ပြုပါအံငါအာဝိဘုတ်ကျင်သုံးခြင်းဒီလေဖြစ်ပေလိမ့်မည်ဟုဆင်ခြင်၏ဤအာဓမ္မအင်္ဂါနှင့်ပြည့်စုံ၏ဘုရားဤသို့ကျင်သုံးအပ်သောအင်္ဂါရှင်တို့နှင့်ပြည့်စုံသောဥပုဒ်ဒီအကျိုးကြီး၏အာနိသင်ကြီး၏တကောကြီး၏ဤသို့ပြန့်နိုင်ခြင်းရှိ၏ယဘဲများလောအကျိုးကြီးတဏီအာနိသင်ကြီးတဏီဘဂိုးကြီးတဏီဤသို့
ကြောက်တိုင်းမကတတိုင်းကာတိတိုင်းခေါ်တလာတိုင်းဝိဇိတိုင်းမင်္ဂလာတိုင်းသီရိတိုင်းဝင်္ဂလာတိုင်ကုလူတိုင်မင်္ဂလာတိုင်အတ္တကတိုင်အဝန္တိတိုင်ခန္ဓာရတိုင်ကမ္မောဇတိုင်ဤတဆေကြောက်တိုင်းတို့၌သုဘိုင်းကြီးမှုတို့ဟုသောမင်းအဖြစ်ကိုပြုစေရ၏ထိုတဆေကြောက်တိုင်းတို့၌မင်းအဖြစ်ကိုပြုခြင်းသည်အင်းသာရှင်မျိုးနှင့်ပြည့်စုံသော ဥပ္ပိုလ်ဤဘဇေသောစိတ်ရှိဤဘဇေမြဖြစ်သောအကျိုးကိုမမိနိုင်ခြင်းသည်အဘယ်အကြောင်းကြောင့်ဤဘောဇာနတ်ချံသာကိုထောက်ဆသောလူမင်းဤအဖြစ်သည်အတိကျံသောသူဤသံသာနှင့်သူဤဘောဇာလူ၌ဖြစ်သောအနှင့်50တို့သည်သတုမာရဏတို့ဤတနေ့တည်းနှင့်ဤ သောနိဗ္ဗာန်ဘုံတုံးစေတို့ဒီလာမိဤထိုလာခြင်းကျေဇဲနလာတို့ဒီနိမိဤထိုနိဗ္ဗာန်ရနိုင်ဖြစ်သောနှစ်ပေါင်း900တို့ဒီသတုမာရဏတို့ဤအတဲ့အတိုင်းအရှိဖြစ်ဤဘောဇာဒီလောကနိုင်မိမဖြစ်စီရောက်ကြဖြစ်စီမိသူမဆိုသင်္ဃာရှင်မျိုးနှင့်ပြည်စုံသောဥပုဂ္ဂိုလ်တင်တုံးခြင်းကြောင့်ခန္ဓာပြည့်စီမိဒီမနောက်၌သတုမဟာရဏတို့ဤအပေါင်းအဖို့အဖြစ်သူကဲ့ရောက်နိုင်ရာ တော့အကြောင်းဒီရှိသည်သာသည်ဘောဇာဤအကြောင်းမျိုးကိုကြီးရဲ့ရေငါချောင်းဒါကိုတောက်ဆတော့လူမင်းဤအဖြစ်သည်အဓိကျမ်းတော်သူဤသံသာနှင့်သူဤဟုငါဆိုဤဘောဇာလူနိုင်ဖြစ်သောအနှစ်တရားတို့သည်ဘောဇာလူနိုင်ဖြစ်သောအနှစ်နရာတို့သည်အနှစ်လေးရာတို့သည်အနှစ်စီရာတို့သည်အနှစ်တဲကြောင်းကြောင်းရာတို့သည်မရနိမိတဝတဝရဏတို့ဤအနှစ်တည်းနှင့်ဤ ထိုနည်းဖြင့်မြင်ပေါင်းတုံးစေတို့သည်လာမိ၏ထိုလာခြင်းတဆေနလာတို့သည်နှင့်မိ၏ထိုနည်းဖြင့်နတ်၌ဖြစ်သောနှစ်ပေါင်းတစ်တောင်းချောက်တောင်တို့သည်မရမိမိတဝတဝတိနတ်တို့၏အတ္တအတိုင်းအရှိဖြစ်၏ဘောဇာဤလောကနိုင်မိမ္မာဖြစ်စေရောက်ကြဖြစ်စေမိသူမဲ့ဆိုသင်္ဃာရှင်မျိုးနှင့်ပြည့်စုံသောဥပုဂ္ဂိုလ်ပြင်းတုံးခြင်းကြောင့်ခန္ဓာပြည့်ပြီးဒေဒီမနောက်၌မရမိမိတဝတ ဝဒဝဒိနတို့ဤအပေါင်းအဖော်အဖြစ်တို့ကဲ့ရောက်နိုင်ရသောအကြောင်းဒီဤသည်သာဒီဘောဇာဤအကြောင်းမျိုးကိုကြီးရ၏ငါချမ်းသာကိုထောက်ဆတော်လူမင်းဤအဖြစ်သည်အထူးကြောင့်တော်သူဤသံသာနှင့်သူဤဟုငါဆိုဤဟုမိန်တော်မူ၏ သတ္တဝါကိုမတရားမပိအပ်သောဥစ္စာကိုမခိုးယူရာမဟုတ်မမှန်သောစကားကိုမပြောဆိုရာမျက်မှုခြင်းကိုကြည့်စေတတ်သောတိရရက်ကိုမတောက်ရာမေတုံဟုဆိုအပ်သောမမြတ်သောအကျင့်မှရောင်ခြင်းရာဤနေလဲညစွာမစားရာမပန်းရာနန္ဒမုံကိုမလင်းရာရောင်ရောင်းနေလိုက်ကောင်းမြည်၌
king of the New York Nightlegon, EIE, in our senior seat, to Ubugu, to Kaya, Sondo, Yodomu, Gidomia, Zariadi, Yadomu, Ai, Yanina Bazondo, Ruba Yungo, Gonza, Yada, Goi, Again, Yalodo, Yado, Tonlin, Dauba, Gondi, Sigi, Asin, Lene, Goi, Amaitago, Bed Yoda, Gondo, Gongi, Abin, I, Dragondo, Tola, Nido, D, Ayanina, Dugu, Tinde, Gondi, Sigi, Gongi, Abin, I, Tonlin, Dauba, Goi, Tola, Nido, Lene, Aya, Adonai, Bele, Bademia, Gondo, Jamia, Then you see, Roma de Valle, Magarisu Hudo, Ozado di Sigoi, him then you see, Magarisu Hudo, Zadaruba Huy Legon, Hadaga Huy Legon, Surai, Rubele, Padania Sado, Yeranado di Legon, Lonzo Lion do di Legon, Jebondo di Legon, in La Genosido, Ugo Sandongi, a Jugo, Desert of the Sea. The Zinya Mahina in Gong. So John Dalin Bila Sido, Mayma Sisi, Yauja Sisi, Hina Shinu Sido, Ugo Gutin Dunya E. So Mayma Yauja Dudi, Sandado, Jugo Sisi, Takundo, Udo Gamu Dugu, Bugundo Jong, Magaye Agundi Sigi, Nadido, Kayoya Gongi, Mansamado. Yau, a new Yodado. ลีเซ่จ๊ะกะระมะเมญญะซอดิยะดิกอดามีดีกอดีดายงจองไนตะรินตงนีดอมูอิโทเอกะอะเชียนุโยดาดิเนตันเชียนจินโตกะเลยะเตียวดิเก็งออนนีอิโทเอกะเมญญะซอดอมะนะบะกะยีกาเนตเวกูสีดูนะตะมีโตดิอะเชียนุโยดาตันโตเชิงกะยีสิโกบีเลนตะคูดออะยะนายะดิเมกงเลยะดีสะกะโกชะกงอิอะเชียนุโยดาอะจินโตดูดิมะนะบะ ကာယီကံဤသောနတ္တမိတို့ပါတိသုံးပါသောအရာတို့၌အစိုးရပါကုန်၏အလိုအတိုင်းဖြစ်စေနိုင်ပါကုန်၏အရှင်ဘုရားအနုယုဒာအကျွန်ုပ်တို့သည်အလိုရှိရာအခြင်းကိုလက္ခဏာချင်းရနိုင်ပါကုန်၏အလိုရှိရာအတန်းကိုလက္ခဏာချင်းရနိုင်ပါကုန်၏အလိုရှိရာခြံသာကိုလက္ခဏာချင်းရနိုင်ပါကုန်၏ရှင်ဘုရားအနုယုဒာအကျွန်ုပ်တို့သည်နတ္တပကာယီကံဤသောနတ္တမိတို့ပါတိ ဤသုံးပါသောအရာတို့၌အစိုးရပါကုန်၏အလိုအတိုင်းဖြစ်စေနိုင်ပါကုန်၏ဟုရောက်ကုန်၏သောအခါအရှင်အနုယုဒ္ဓအာဤနာသမီးအလုံးတို့သည်အညူဒိတာညူသောအရှင်ဒိတာညူသောအဝိဒိတာညူသောအရှင်တန်သာဒိတာဖြစ်ကုန်မူကောင်းလေးစွာဟုဤအကြံဤသို့ကခုနတမီးအလုံးတို့သည်အရှင်အနုယုဒ္ဓ၏ဇေယျကြံကိုသိ၍အညူဒိတာ သောအရှင်ကြီးသာမြို့သောအဝတ်ကြီးသာမြို့သောအရှင်တန်သာကြီးသာဖြစ်ကြကုန်၏ထို့နောက်အရှင်အနုယုဒ္ဓအာဤနာသမီးအလုံးတို့သည်အရှူကြီးသာဤနာသမီးအလုံးတို့သည်အနီကြီးသာဖြစ်ကုန်မူဤနာသမီးအလုံးတို့သည်အရှူကြီးသာသူသောအရှင်ကြီးသာသူသောအဝတ်ကြီးသာသူသောအရှင်တန်သာကြီးသာဖြစ်ကုန်မူကောင်းလေးစွာဟုဤအကြံဒီရှိ သောအခါထုနာတမိအလုံးတို့သည်အရှင်အနုယုဒ္ဓ၏ဖိတ်ရကြံကိုတည်၏အဖြူကြီးသာသူသောအရှင်ကြီးသာသူသောအဝတ်ကြီးသာသူသောအရှင်တန်သာကြီးသာဖြစ်ကုန်၏ထို့နောက်ထုနာတမိတို့သည်တယောက်ကသခင်ဆိုဤတယောက်ကကဤတယောက်ကလက်ကုပ်တည်ဤသောသာပြင်းစင်အပ်သောကောင်းစွာစံတအပ်သောမိမကြွခြင်းသူတို့ကောင်းစွာတည်ရသောအင်္ဂါ၅ပါးရှိသောဒုရိယာမျိုး၏အတန်သည်နာယာ ကောင်းမြတ်၏တမေဖွယ်နှစ်သက်ဖွယ်ခြင်းညာနိုးဖွယ်ရင်းမှုဖွယ်ဖြစ်တတ်ကဲ့သို့ဤအကူသာလျင်ခုနတမိတို့၏အရှင်တန်းစာအတန်းသည်နာယာကောင်းမြတ်၏တမေဖွယ်ဖြစ်၏နှစ်သက်ဖွယ်ဖြစ်၏ညာနိုးဖွယ်ဖြစ်၏ယမှုဖွယ်ဖြစ်၏ထိုအခါအရှင်အနုယုဒ္ဓသည်စကုဇာသောအိန္ဒြေတို့ကိုအောက်သို့ချ၏ထိုအခါအရှင်အနုယုဒ္ဓသည်နာယာတော်မမှုဟုနတမိတို့သိ၏ထိုရ၌ပင် ကွယ်ပြောက်ကုန်၏ထို့နောက်အရှင်အနုယုဒ္ဓသည်ညနေကျခါ၌ကိဉ္ဇောင်းရမထာယိမြတ်စွာဘုရားသံသို့ဟင်္ဂဒီလျင်စိကုလျေတကူသောနိယာ၌ထိုင်ကမြတ်စွာဘုရားအားရှင်ဗျာကျွန်ုပ်သည်
ဒီယောက်ဒီဒေယောင်နေပါဤရှင်ဗျာတို့ရကမြတ်စွာဘုရားမနာပတ္တာဤကဏ္ဍတမိတို့ဒီအကျွန်ုပ်ကိုစေကိုပြီလည်းယခုတော့ရနိုင်ယတ္တိကုန်လည်းယအကျွန်ုပ်ကိုဤတို့ရောက်ကုန်ဤရှင်ဗျာအနုယုဒာအကျွန်ုပ်တို့ဒီမနာပတ္တာဤကဏ္ဍတမိတို့ပါဒီလုံးမတော့ရာတို့၌အစိုးရပါကုန်ဤအလိုအတိုင်းဖြစ်စေနိုင်ပါကုန်ဤရှင်ဗျာအနုယုဒာအကျွန်ုပ်တို့ဒီအလိုရှိရာအရှင်ကို တခနာခြင်းရနိုင်ပါကုန်၏အလိုရှိရာချမ်းသာကိုတခနာခြင်းရနိုင်ပါကုန်၏ရှင်ဗျာအနုယုဒာအကျွန်ုပ်တို့သည်မနာပတ္တာဟိကာမိသောနတ်သမီးတို့ပါသည်ဤသို့မသောအရာတို့၌အစိုးရပါကုန်၏အလိုအတိုင်းဖြစ်စေနိုင်ပါကုန်၏ဟုရောက်ပါကုန်၏ရှင်ဗျာတို့အကျွန်ုပ်အား ဤနာသမီးအလုံးတို့သည်အညိုကြီးသာညိုသောအချင်းကြီးသာညိုသောအဝတ်ကြီးသာညိုသောအစင်တန်းသာကြီးသာဖြစ်ကုန်မူကားကောင်းလေးစွာဟုအကြံဖြစ်ပါ၏အရှင်ဗျာထိုအခါထိုနတ်သမီးအလုံးတို့သည်အကျွန်ုပ်၏စိတ်အကြံကိုသိ၍အညိုကြီးသာညိုသောအချင်းကြီးသာညိုသောအဝတ်ကြီးသာညိုသောအစင်တန်းသာကြီးသာဖြစ်ပါကုန်၏ ရှင်ဗျာတို့အကျွန်ုပ်အားဤသို့သောစိတ်အကြံသည်ဖြစ်ပြန်ပါ၏ဤနတ်သမီးအလုံးတို့သည်အရှိကြီးသာဤနတ်သမီးအလုံးတို့သည်အနီကြီးသာဖြစ်ကုန်ပါမူဤနတ်သမီးအလုံးတို့သည်အရှိကြီးသာသူသောအချင်းကြီးသာသူသောအဝတ်ကြီးသာသူသော အရှင်တန်သာကြီးသာဖြစ်ကုန်ပါမူကောင်းလေးစွာဟုအကြံဖြစ်ပါ၏ရှင်ဗျာတို့အခါဘုနာသမီးအလုံးတို့သည်အကျွန်ုပ်၏စိတ်အကြံကိုသိ၍အကျူကြီးသာဖြူသောအရှင်ကြီးသာဖြူသောအဝတ်ကြီးသာဖြူသောအရှင်တန်သာကြီးသာဖြစ်ပါကုန်၏ရှင်ဗျာတို့နောက်ဘုနာသမီးတို့သည် တိယောက်ကသခြင်းဆိုဤတိယောက်ကကဤတိယောက်ကလက်ခုပ်တီးဤကောင်းစွာရင်းစဉ်အတော်ကောင်းစွာသံတအတော်ဝိမာကြွန့်ကျင်သူတို့ကောင်းစွာတိရတော်ငင်းငါငါပါရှိတော်ဒူရီယာမျိုးဤအတန်ဒီလာယာကောင်းမြတ်ဤတတ်မဲ့ဖွယ်နှစ်သက်ဖွယ်ညံနိုးဖွယ်ရစ်မှုဖွယ်ဖြစ်တဲ့ကဲ့သို့လာယာကောင်းမြတ်ဤတတ်မဲ့ဖွယ် ဤအတူတာလင်ဘုနာသမီးတို့ဤအရှင်တန်သာအတန်ဒီလာယာကောင်းမြတ်ပါဤတတ်မဲ့ဖွယ်ဖြစ်ပါဤမြစ်တဲ့ဖွယ်ဖြစ်ပါဤမြင့်မြတ်မျိုးဖွယ်ဖြစ်ပါဤရင်မှုဖွယ်ဖြစ်ပါဤအရှင်ဗျာတို့အခါအရှင်နုယုဒာတိလာယာတော်မမူဟုနတ်သမီးတို့သိ၍ထိုရ၌ပင်ဝဲပြောက်ပါကုန်ဤအရှင်ဗျာအရေမြ ကုန်သောတရားတို့နှင့်ပြည့်စုံသောမာတုကာမတိခန္ဓာပြည့်ကြီးမေဒီမာနောက်၌မနာပကာယိကာမိသောလက်တို့၏အပေါင်းအဖော်အဖြစ်သူကပ်ရောက်ရပါသည်ဟုပြောက်၏အနုယုဒာတရားရှင်မျိုးတို့နှင့်ပြည့်စုံသောမာတုကာမတိခန္ဓာပြည့်ကြီး မေဒီမာနောက်၌မနာပကာယိကာမိသောနတ်တို့၏အပေါင်းအဖော်အဖြစ်သူကပ်ရောက်ရ၏အမှန်ရှင်မျိုးတို့ဤဝမှုအနုယုဒာဤလောက၌မာတုကာမတိအကျိုးကိုလိုလားကုန်သောအစီအပွားကိုယာမိကုန်သောအရှင်သနာစောင့်ရှောက်တတ်ကုန်သောအမိအဖတို့ကအရှင်သနာစောင့်ရှောက်ခြင်းကိုအကြောင်းပြု၍မိသာ ထိမ်များလိုက်သောလင်ယောက်ကြ၏ရှိဥစွာအိယာမှာဖလိရှိ၏နောက်မှာအိလိရှိ၏အဘဲကိုပြုရပါအန်ဤဟုနာခံလေးရှိ၏ပြစ်ဆိုင်ဘဲကိုယူကျင်လေးရှိ၏ဂင်ဘဲကိုဆိုလေးရှိ၏ ဒီနေ့ခေါင်းတယ်လေကအမိအဖယံဘုံနာတို့ဟူ၍အလေးအမြပြုအပ်တော်သူတို့ကိုအယူအတည်ပြုဤအလေးအမြပြုဤမြန်တို့ဤဘူဇော်ဤအိမ်တို့ရောက်လာကုန်သောသူတို့ကိုလည်းနေရာတိုင်ခြင်းပေးခြင်းတောက်ရည်တည်ခြင်းဖြင့်ဘူဇော်ဤနှင့် တို့မွေပြုပြင်လုတ်ကံရန်အလုပ်ဝါကြီးပြုပြင်လုတ်ကံရန်အလုပ်ဟူ၍လင်ဤအိမ်တို့မူတို့၌ဂိမ်းမာဤမပြင်းမရှိတဲ့ထိုအိမ်တို့မူလုံငန်း၌အကြောင်းဥပဲဖြစ်သောစုံစားမှုပညာနှင့်ပြည့်စုံ၏ ပြုလို့ရန်စွမ်းနိုင်၏စီမံရန်စွမ်းနိုင်၏တို့ရင်ယောက်ကြ၏အိမ်တွင်းသာဖြစ်ကုန်သောလွန်စီကအမှုလုပ်ဖြစ်သည့်အတွင်းသူတို့၏ပြုလို့ဒီကိုလည်းပြုလို့သောအခြင်းသည်၏မပြုလို့ဒီကိုလည်းမပြုလို့သောအခြင်းသည်၏ဒါနာသူတို့အားရှိသည်မရှိသည်ကိုလည်း
ဒီထိုအတွန်းလူအပေါင်းအားခဲပွဲပေါ်ခြင်းတို့ကိုအတိဒီမိမိတို့၏အဖို့အားဖြင့်ဝေပန်၏လေမင်းယောက်ျားဆောင်ခဲ့သောဥစ္စာသဘာရှင်တွေတို့ကိုစောင့်ရှောက်၏လုံခြုံစေ၏ထို့ပြည့်စည်ဥစ္စာတို့အပေါ်၌အပြောမကျွတ်တတ်သူမခိုးဝဲတတ်သူအယက်ဒီစာမတောက်စားတတ်သူမပြည့်စည်တတ်သူဖြစ်၏ငါ ဖျားကိုကိုယ်ွယ်တော်တရားကိုကိုယ်ွယ်တော်ငန်းကားကိုကိုယ်ွယ်တော်ဥပါတိကာမဖြစ်၏။သောမိလရှိ၏လူဝတ္တဒါရှင်သူ့ဥစ္စာခိုးခြင်းကာမဂုဏ်တို့၌မှားယွန်းတော်အခြင်းခြင်းမဟုတ်မမှန်ပြောခြင်းယင်မှုမိလျောခြင်းအကြောင်းဖြစ်သောမိအရက်ကိုတောက်ခြင်းမှကြောင်းခြင်း၏ခေါ် ສົນເຈຈင်းນັ້ນປິຊົງອີລຸດລຸສົນເຈຈင်းຊິດີສົນເຈອັນຫູເພຍຍໍອັດດໍແລະຊິດີສົນເຈຈင်းໃນມຸລິຍໍດີຕ້ອງຄັນຈင်းຫາໄຕດີເດກັນເວບັນຈင်းໃນມຸລິຍໍດີຊິຍີເມສຣິຍາດີຫູດໍອັນຍະຈີຄິນດໍໄສຈင်းອິງໂກສູ້ອຸຍີນີ້ຊິ အမျိုးသားဤတရားရှင်မျိုးတို့နှင့်ပြည်စုံတော်မာတုကာမတိခန္ဓာပြည့်ကြည်တည်ဒီမှာနောက်၌မနာပကာဤကံဤတော်လက်တို့ဤအပေါင်းအပေါ်အဖြစ်သို့ရောက်ရ၏ဟုမိန်တော်မူ၏အခြင်းလင်းရောက်ကြသည်အမြဲမပြလွန်စွာအထုအတော်ဝီရိယနှင့်ပြည်စုံသည်ဖြစ်၍ကြောက်ကြဆိုင်လျက်ထိုမိမိသားမယားကိုလုံခြုံမွေးမြူ၏ပညာရှိသောမိမကောင်းသည်အလုံးစုံအလိုရှိရာကိုပေးတတ်သော မိမိကိုစောင့်ရှောက်မွေးမြူကြတော့ဖွလင်းရောက်ကြကိုမတိမဲ့မြင်သည်မြူသူစောင့်မြောင်းမကောင်းသောဇာကားဖြင့်လေရင်ယောက်ကြကိုမချုပ်ချယ်ရင်ယောက်ကြဤအယိုးအတေပြုအပ်သူအားလုံးတို့ကိုလည်းညံ့လို့ပူဇော်ဤအခြင်းမိမ့်ပါသည်ထကြွလုံးလာရှိ၍မပြင်းရတကြီးကျွန်အစီကံအခြေရန်တို့ကိုလည်းအထိုက်အလျောက်စီးမြောင်း ထောက်ပံတတ်၏လင်ဤမြင့်လိုပဲကိုလည်းယူကျင်တတ်၏လင်နာစုဆောင်ပေးအပ်သောဥစ္စာကိုလည်းကောင်းစွာထိန်းသိမ်းဆောင်ရှောက်၏လင်ဤအလိုတို့၌လည်းဤသို့ဆိုအပ်ခဲ့ပြီးသောအတိုင်းပြုကျင်သောထိုမိမအသည်မနာပကာဤကံဤသောနတ်တို့ဖြစ်ရာဘုံတို့ကရောက်ရ၏သတ္တတို့ခေါ်ဒုတိယဝိဒါခါတို့ 20ခုအခါတပါး၌မြတ်စွာဘုရားသည်သာဝတိပြည်ဘုရားယုံကြောင်းဤကာရမာတာဝိသခာဤပြတ္တ၌မတင်းသုံးနေတော်မူ၏ထိုကားတကူသောနေရာ၌ထိုင်နေသောဤကာရမာတာဝိသခာအားမြတ်စွာဘုရားသည်ဤစကားကိုမိန့်တော်မူ၏ဝိသခာတရားရှင်မျိုးတို့နှင့်ပြည်စုံသောမာတုကာမတိခန္ဓာပြည့်ကြည်တိတိမနောက်၌မနာပကာဤကံဤသောနတ်တို့ အပေါင်းအဖော်ဖြစ်သူကရောက်ရ၏အဘယ်ရှင်မျိုးတို့ဤဟုမူဝိဒါခာဤလောကနိုင်မာတုကာမတိအကျိုးကိုလိုလားကုန်သောအစီအပွားကိုရှာမိကုန်သောအရှင်သနာဆောင်ရှောက်တတ်ကုန်သောအမိဖတို့ကအရှင်သနာဆောင်ရှောက်ခြင်းကိုအကြောင်းပြု၍မေးစားသိမ်းများလိုက်သောဘင်ယောက်ကြ၏ ဒီဥစွာတိတ်ရမှာဌာနေရှိ၏။နောက်မှအေလိရှိ၏။အဘဲကိုပြုရပါအာနိဟုနာခံလေးရှိ၏။နှစ်ဆိုင်ဘွယ်ကိုယူခြင်းလေးရှိ၏။ဖြစ်ခြင်းဘွယ်ကိုထိုလေးရှိ၏။ဆွန်ကြဲခြင်းနှင့်ပြည့်စုံ၏။လွတ်လွတ်ဆွန်ကြဲခြင်းရှိသည်ဆွန်ကြဲအဟုခြေကျော်အပ်သောလက်ရှိသည်။ဆွန်ကြဲခြင်း၌မွေ့လျော်သည်။တောင်းခံခြင်းသာထိုက်သည်။မေကံဝေဘာခြင်း၌မွေ့လျော်သည်ဖြစ်၏။မေစရိယာတိဟုသော အညီအကျင့်တော်သိခြင်းအင်းကိုစိုးရင်နေ၏ဝိဒါခာဤတရားရှင်မျိုးတို့နှင့်ပြည့်စုံသောမာတုကာမတိခန္ဓာပြည့်ကြည်မိဒီမနောက်၌မနာပကာဤကံဤသောနတ်တို့၏အပေါင်းအဖော်ဖြစ်သူရောက်ရ၏ဟုမိန့်တော်မူ၏။ အခြင်းဝင်ယောက်ျားသည်အမြဲမပြလွန်စွာအထုအတော်ဝီရိယနှင့်ပြည့်စုံသည်ဖြစ်၍ကြောက်ရဆိုင်လျက်ထိုမိမိသားမယားကိုလုံခြုံမွေးမြူ၏မြညာရှိသောမိမကောင်းသည်အလုံးစုံအလိုရှိရာကိုပေးတတ်သောမိမိကိုစောင့်ရှောက်မွေးမြူတတ်သောထိုလျောက်ျားကိုမတေးမဲ့နှင့်မပြုယူသူစောင့်မြောင်းမကောင်းသောစကားဖြင့်လည်းလျောက်ျားကိုမချုပ်ချယ် ရင်းယောက်ျားအယိုးအတေပြုအပ်သူအားလုံးတို့ကိုလည်းညံတို့ပူဇော်၏အခြင်းမိမ့်မှသည်ထကြွလုံးလာရှိ၏မပြင်းရတာပြေကျွန်အစီကအခြေရန်တို့ကိုလည်းအထက်အလျောက်စီးမြောက်ထောက်ပံတတ်၏လင်းဤမြင့်လိုပဲကို
ဒီနေ့ကျွန်တော်တို့ဘုရားသခင်ရဲ့ဘုန်းတော်ကိုလည်းယူကျင်တတ်၏လင်သာသူဆောင်ပေးအပ်တော်ဥစ္စာကိုလည်းကောင်းစားသိမ့်သိမ့်ဆောင်ရှောက်၏လင်၏အလိုသို့လိုက်လျက်ဤသို့စွာခဲ့ပြီးတော့အတိုင်းယူကျင်တော်ထုံးမှသည်မနာပကားဤကံဤတော်နတ်တို့ဖြစ်ရာဘုန်းတို့ကယောက်ရ၏နတ်ဓမ္မတို့ နကုလမာတာတို့၄၈အကာတမနမြတ်စွာဘုရားဒီဘက်ကတိုင်းသူတုမာတာကြည့်ရမြို့ဝဲသာတို့အားပြင်းမဲ့ပြရာဒီသကလအမိစီတော်တော်၌ငရင်းတုံနေတော်မူ၏ထိုကားနကုလမာတာလူကျယ်မသည်မြတ်စွာဘုရားတန်တို့ခြင်းကရေတကုတော်နေရ၌တိုင်နေသောနကုလမာတာသူကျယ်မအားမြတ်စွာဘုရားဒီဤစကားကိုမိန့်တော်မူ၏နကုလမာတာတရားရှင်မျိုးတို့ ਨੇ ပြေဆုံးတော်မာတုကမတိခန္ဓာပြည့်ကြည်တိတိမနောက်၌မန္တဘဂါယိကာမိတော်နတ်တို့၏အပေါင်းအဖော်ဖြစ်သူခံရောက်ရ၏အဘေရှင်မျိုးတို့နိဟုမူနကုလမတ္တာဤလောကနိုင်မာတုကမတိအကျိုးကိုလိုလားကုန်သောအစီအပွားကိုရှာမိကုန်သောအရှင်သနာသောသောတကုန်သောအမိအဖတို့ကအရှင်သနာခြင်းကိုအကြောင်းပြု၍မေသာထိန်များလိုက်သောဝိညာဉ်ကြ၏ကျေးဥစွာအိယာမထလိရှိ၏နောက် မအေးလေးရှိ၏အဘဲကိုပြုရပါအနိဟုနာခံလေးရှိ၏မိတ္တိဘဲကိုပြုလေးရှိ၏ဖြစ်ခင်မွဲကိုထိုးလေးရှိ၏ဖြစ်ရင်းမွဲကိုထိုးလေးရှိ၏ဖြစ်မိမိခင်မွန်းတဲ့လင်ကအမိယပါရန်ပုံနာတို့ဟူ၍အလေးအမြပြုပါတော်ဘူးတို့ကိုအယူအတည်ပြု၏အလေးအမြပြု၏ညာတို့၏ဘူးသော၏ဒိန်တို့ရောက်လာကုန်သောဘူးတို့ကိုလည်းနေရာတိုင်ခင်းပေးခြင်းတောက်ရည်တည်ခြင်းဖြင့်ဘူးသော၏ဖြစ် တို့မူပြုပြင်လောက်ကံရအလိုဟာဒီပြုပြင်လောက်ကံရအလိုဟူရည်နေဤအိမ်တော်မူအလုတို့၌ဆန်းကျင်၍မပြင်းမရိတသောအိမ်တော်မူလုံငန်း၌အကြောင်းဥပဲဖြစ်သောသုံလမ်းမူပညာဖြင့်ဤဇုံဤပြုလုံရန်သွားနိုင်ဤသီမံရန်သွားနိုင်ဤတို့ငြိယောကြ၏အိမ်တော်သားဖြစ်ကုန်သောကျွန်အစီကံအမှုအလို ဒီအတွန်းလူတို့ဤပြုလုပ်ဒီကိုလည်းပြုလုပ်တော်အခြင်းသည်ဤမပြုလုပ်ဒီကိုလည်းမပြုလုပ်တော်အခြင်းသည်ဤဓာနာသူတို့အာရှိသည်မရှိသည်ကိုလည်းသည်ဤထိုအတွန်းလူအပေါင်းအားခဲဝဲပေါ်ခြင်းတို့ကိုအသီးသည့်မိမိတို့ဤအဖို့အခြင်းဝေပန်တတ်ဤလေး မြေယောက်ကြဆောင်တဲ့သောဥစ္စာစပါးရှိမှုတို့ကိုစောင့်ရှောက်၏လုံခြုံစေ၏ထိုပြည့်စည်ဥစ္စာတို့အပေါ်၌အပြောမကြည့်တတ်သူမခိုးဝဲတတ်သူအရက်သေးသာမတောက်စတတ်သူမပြည့်စည်တတ်သူဖြစ်၏ငါဆရာကိုကိုယ်ဝဲတော်တရားကိုကိုယ်ဝဲတော်တန်ခါကိုကိုယ်ဝဲတော်ဥပါတိကာမဖြစ်၏ကြောင့်ဒီလာရှိ၏သူ့အသက်ကိုတတ်ခြင်းမှာရောင်ခြင်း၏ရေမှုမေလျော်ခြင်း၏အကြောင်းဖြစ်သောသေရရက်ကိုတောက်ခြင်းမှာရောင်ခြင
ဒီကံဝိပန်ခြင်း၌မွေလျော်သည်ဖြစ်၏မေဇရိယာတိဟုသောအငြိကျင်းသောစိတ်ဖြင့်အင်းကိုသို့အိုလျက်မိ၏ဖြစ်ယခုလာမတာဤတရားရှင်တို့နှင့်ပြည့်စုံတော်မူကမ္မသည်ခန္ဓာပြည့်ကြီးဒိဋ္ဌိမှနောက်၌မနာပကယိကာမိသောညတို့၏အပေါင်းအဖော်ဖြစ်သူကာယောယအိဟုမိန်တော်မူ၏အကျဉ်းရင်းရောက်ကြသည်အမြဲမပြတ်လွန်စွာအတုအတော်ဝိရိယနှင့်ပြည့်စုံသည်ဖြစ်၏ကြောင့်ကြဆိုင်လျက်ဘုံမိမိဒါမယကိုလုံခြင်းမ
ွင့်ယူတတ်သောထိုလင်းယောက်ျားကိုမတည်မဲ့မြင်မဲ့ပြုလူသူစောင့်မြောင်မကောင်းသောစကားဖြင့်လဲလင်းယောက်ျားကိုမထုတ်ချေလင်းယောက်ျားအယိုးအတူပြုရသူအလုံးတို့ကိုလည်းညာတို့ပူသောဤအခြင်းမိမ့်မာတိထကြလုံးလာရှိ၏မပြင်းဤတာကြည်ကြွန်အစီကံအခြေရန်တို့ကိုလည်းအထရလျောက်ကြီးမြောက်ထောက်ပံတတ်ဤလင်ဤဤလူဝေယာကိုလည်းပြုကျင်တတ်ဤငင်းသားစုဆောင်ဤမိရသောဥစ္စာကိုလည်းကောင်းစွာထိန်းသိမ်းဆောင်လျှောက်ဤလင်ဤအလူတို့လိုက်လျက်ဤတို့ဆိုရခဲ့ပြီးသောအတိုင်းပြုကျင်သောထိုမိမ့်မာတိမနာပကာယိကာမိသောနတ်တို့ဖြာဘုံတို့ကရောက်ရ၏အာထမတို့ကိုဗဒ္ဓမဣဒ္ဓလောကိကတော
49 Homo, Fidaka, Iloganai, Madugamadi, Amugeza, Dugo, Gonza, Yulu, Si, and Dai, Akreambreda, Dugo, Inyo, Toban, Dai, Rei, Hither, Fuego, Judai, Reoja, Suzan, Ado, Bizi, Osago, Painbain, Sanjo, Dai, Fidaka, Abedoli, Madugamadi, Amugeza, Dugo, Gonza, Yulu, Si, and Dadani, Fidaka, Iloganai, Madugamadi, No way, you can. ลูกไก่อะลูกวาดีอยู่เย็นลูกไก่อะลูกหุยเลอีเอ็งโดมูอะลูกนายสวนจีนมาเดียมายิดาโทเอ็งโดมูลงอะเจ้าอุเบกิโดสงสามูเปียญาเนยี่ซงอีปิ้วลูกยาสวนนายอีสีมายันสวนนายอีวิดาคาอีโดเลยมาดูกามาดีอมุกิซาดูโกกาวซาปิ้วลูกสีอันดาอีวิดาคาเบโดเลยมาดูกามาดีอะเจียงเบยดาดูโก ที่มีเอาทบันดาดมีวิดาคาฮิโลกันในมาดูกามาดีเมียวใจอีนอนาเทกงโดยองอาศิกาอามูโลฮิดีอาดงลูโดยยูโลดีโวเลยูโลโดอาเซนดีมาดูโลดีโวเลยมาดูโลโดอาเซนดีซานาดูโดอาศิดีมาศิดีโวเลยดีโทอาดงลูอาบังอาเทวะบอเจงโก อดีตมีมีโดยอภูอาเพียงเฮบันดาอีวิดาคาอีโดเลยมาดูกามาดีเฮียงบริดาดูโกซีมยาวเข้าบันดาอีวิดาคาเบโดเลยมาดูกามาดีเนอีเนเดฟเอโกดูดาดานีวิดาคาอีโลกานัยมาดูกามาดีเนอีมันเนเดฟเอโกสวัสดอามูโกอเดฮูโดอาจองจองเลยฮงจูเอมาเจนวิดาคาอีโดเลย มาดูกามาดีเนี่ยอีเนี่ยเด็กเฟ้ยกูอยู่ได้วิดาคาเบ็ดดูเลยมาดูกามาดีเนี่ยเอาจ้าสู้ร้องอดอบยี่สิเอาซากูเทิงเทิงสองเจ้าจัดนี่วิดาคาฮิโลกานัยมาดูกามาดีเนี่ยเอาจ้าของอยู่เกิดดูเอาซาจะว่าชิมวิดูกูสองเจ้าอีลงจงจีอีทบยี่สิเอาซาดูอับบอนัยอดีอมาจูดาดูมาโคมาเวดดาดู อายุดีซะนัดเอาซาดาดูมาเบียดีดาดูจีวิดาคาฮิโดเลมาดูกามาดีเฮียวจ้าสู้จังอดอบีซีเอาซาโกเทนเดนซังเจ้าได้วิดาคาฮิโดยาลีโนดูเนจีจงโนมาดูกามาดีฮิเบซูกันโลกาโกเอาเงินเจงาจีฮิโลกาโกอาตุยวิดาคาเทียลีโนดูเนจีจงโนมาดูกามาดีทำมันลงโลกาโกเอาเงินเจงา นามลงโลกาโกอาตุยเบวิโนดูนิโยมูวิดาคาอิโลกานัยมาดูกามาดีดัตตาเดียเนจีจงอีอาจิมดีลาเนจีจงอีสงเจมูเนจีจงอีเนียเนจีจงอีวิดาคาเบโดเนมาดูกามาดีดัตตาเดียเนจีจงดานีวิดาคาอิโลกานัยมาดูกามาดีดัตตาเดียจีอี ยาซาบยาอีอาซาดามัยยาดาเบนยูดานยังโกยงจีอีโทมยาซาบยาดีบูโจดูโกคานามูไดโดจองจองเลอาราฮามีดอมุอีอาลงลงนอดยาดูโกกูไรมันจาดีดอมุโดจองจองเลนัมมาดัมบูดามีดอมุอีอาดีนยังเวซาอาจิเอสเซรนาเมยิจงนามูโดจองจองเลเวซาเซรนาดัมบังนามีดอมุอี ข้องดอสลากูสุรามุดาดอจ้องจ้องเลยดุกตามีดอมุอีรอกากูมีดอมุดอจ้องจ้องเลยรอกาวิดูมีดอมุอีสมาดัยดูกูสมาดัดดีอดูเมบูกูมีดอมุดออาจารย์จ้องเลยอนุดารบุรีดาเลมาดาเรทีมีดอมุอีนาดูดูอีเฮียจีดอมุดอจ้องจ้องเลยลาดาดีวะมนุดานังมีดอมุอีเยซาลีลาดีอาดูกูมีดอมุดอจ้องจ้องเลย
ဒါဒါဒေယနဲ့ပြည်စုံဤအကျင့်ဒီလနဲ့ပြည်စုံဤသွန်ကျဲမှုနဲ့ပြည်စ
ဒီညာနဲ့ပြည်စုံဤရန်တော်ဘဲတို့လျင်မာတုဂါမတိသံဃာမုန်နှင့်ပြည်စုံသည်ညာတို့ဤလောကနိုင်မာတုဂါမတိမေဇရိယဒီဟုသောအညေအကျင့်တော်စိတ်ဖြင့်အိမ်ကိုစိုးလျင်နေဤညာတို့ဤတို့လျင်မာတုဂါမတိသံဃာခြင်းနှင့်ပြည်စုံဤညာတို့ဘဲတို့လျင်မာတုဂါမတိမြညာနှင့်ပြည်စုံဤညာတို့ဤတရားလေးမျိုးတို့နှင့်ပြည်စုံသောမာတုဂါမတိလက်မလုံးလောကကိုအောင်မြင်ခြင်းငါခြင်းဤလက်မလုံးလောကကိုအာထုတ်ဤဟုမိန့်တော်မူ
ဥစ္စာပစ္စည်းကိုအရှင်စောင့်ရှောက်၏မထာတရားရှိ၏မိလနှင့်ပြည့်စုံ၏တောင်းခံသူတို့၏စကားကိုတိကြ၏မေဇရိယကင်း၏ဇမလွန်ဘဝ၌သံသာကြောင့်ဖြစ်သောကုသိုလ်ကံကိုအမြဲတုံ့တင်၏အခြင်းမိမ့်မအားဤတရားရှင်းမျိုးတို့သည်ရှိကုန်၏တရားနိုင်သည်သောမှန်သောစကားကိုဆိုလေရှိသောထိုမိမ့်မကိုလည်းမိလရှိသောမိမ့်မဟု၍ဆိုကုန်၏။လက်ဆက်ကြောင့်သို့သောအရှင်အရာရှင်မျိုးတို့၏ငါနှင့်ပြည့်စုံသောသဘောရှိသည့်မိ